他那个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 
Emang lagi sana, emang lagi sana. Mau kalau lah gua mau aja. Ora jaya mau kan jangan. Jangan di bawah. Hei. ละวามาละวางละบาซีโยเปียเลยยีจีอยู่ป่ะไหนว่าเทียเนี่ยอ่ะปาละเว้ยกําลังมาเลยเนี่ยเลยได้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 เล
ma cavan l'acqua ma calma ดีเอาเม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 ดีเอา
Abu. Iya, mau di empat dua mah bicara baik apa ya saya kau ini nonton cara ya empat tiga mah empat tiga mah saya tahu lebih ya mah apa ya kaisar lagi kaisar empat dua mah apa dong di sini干啥来干啥来干你吧我一定干啥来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 
今からワンプーバーで中間で不満にやめ不満にやめ今からワンプーババカだ、バカだ。
အခုဆိုရမှာကိုနေပြန်ကျန်မှာလည်းဖိုင်နိုင်ဖို့တော့များများရှိပါတယ်နော်ဖွင့်လာပြီလေအခုဆိုရမှာအဲ့ဒါလည်းဆိုလူကြီးကအဲ့ဒါကတော့ဒီတော့လေဒီကောင်းလေးရတာပေါ့နော်ဥပါဝါပြန်ပေါ့တိုင်းနာကဒီကောင်းရတာမဟုတ်ရဘူးကြီးရဲ့မကတော့လူဘောင်းတော့ပေါ့နောက်တော့ကျွန်တော်အတက်တယ်လေဟိုနေ့ကတော့ပဲဟိုနေ့ကတော့ဟိုနေ့ကတော့ဘူးရတော်နေဒီရပြန်လာလို့ပြန်ပြီးရဲ့မကတော့ဘူးနေ့ကတော့ဘူးပေါ့ဘယ်လိုဟေ့ဘလောက်လာတယ်နော်လားโอเคแจ่มเปียแล้วเหมียวจี้ก็จับเป็ดพอบาดิบาลงมาสาระดีรู้ด้วยมาก็แล้วโพทุบอ่ะเนี่ยก็มีพอมาโพสาระเจ้ารู้ด้วยล่ะโพเนี่ยยูกูเนี่ยเลเลโอบอกไปไอ้ตัวโหดตัวเนี่ยตัวแฟนโหดเนี่ยโหดเนี่ยตัวเนี่ยนะโหดโหดหลอกนะโหดโหดเนี่ยตัวงาโหดนี่มันรู้ครับมาอยู่แล้วไล่กูเนี่ยดูดิอ่ะตัวเนี่ยโหดเนี่ยโหดเนี่ยဟုတ်ကဲ့ဟုတ်ကဲ့တော့လာတော့တော့တော့ပါပါအဲ့တော့ဒီလိုပါပါလားဒီလိုတော့အဲ့ဒါပါပါအဲ့ဒါအေးစိတ်ဟိုကဒီလိုမိုးနေတော့ပြောလဲအောင်ဒါပြီးတော့ဟိုကဘာမှပြောတူပါရဲ့ဟောဘာမှမပြောပြောဘူးဘယ်တော့မှမပြောကမ်းပါလားဒီကမ်းလည်းကမ်းပါဘယ်တော့ဒီဘက်ဆုံးပြီခဏကရောင်းလိုက်တာပါလေမဟုတ်ပါဘူးနော်အတော့ချုပ်ရလာလူပါရောတိုးလာရောဆက်တယ်ဘာအဲ့ဒီကပတ်နေတာလို့ကွာကဲကြီးဘုရင်တော့ပြူကပါရမယ်လားတိုးရောက်တရားကိုခတ်မှုမပြုဘူးလေဆက်တရားဟောပါကွာပါကွာဘုရင်ရဲ့တရားဟောပါသွားတယ်ဘယ်ဘယ်ပြန်ချက်လားဘုတော်ဘုတိုက်တာတိုးကိုထောက်တော့ကျူလေတော့ကွာဟောလို့အဲ့ဒီရောက်ကိုခွဲပေးပါဗျာတော့ကောင်းတဲ့စာဘာမျိုးချုပ်လို့ဘာမျိုးချုပ်လို့ရောက်ချုပ်လို့လုံးချုပ်လို့ရတယ်တော့ကောင်းတဲ့စာမျိုးအဲ့အမေရိကန်တုံးကြီးလာပြီအော်ရတော့ပြီပူခဲပါရမကတော့ပူပါရဗျာခုနရရသူပြထားလေဒီလိုဆယ်ပေးကြည့်လို့ခင်ဗျာနောက်တစ်ခုတဲ့လိုင်းလိုင်းအိုးအဲနောက်မှမကြာနော်ဟာခုနရကိုပြူပါရလဝေးလို့ဗျာဒီမှာဒီမျိုးတော့ဟဲ့လိုက်ကောင်းလိုက်ကောင်းအာတို့မှာသာရဲရဲတို့ကကိုမေကိုလို့မဝင်တော့ဘူးတို့ရတို့ရအောင်ကြည့်ပါတော့ဘာမဝင်တဲ့ကိစ္စကတော့မင်းမင်းချမ်းမတရားတော့ဘာမဆော်တော့နင်းနေနင်းနေဆိုရတာနင်းနေဆိုရတာနင်းနေဆိုရတာနင်းနေချမ်းပဲပြောလိုက်တယ်တို့ဆရာလေးဘောလုံးတော့ဘယ်လိုပါဘာဖြစ်လို့အဲ့ဒါလည်းကြွလို့လုတ်တော့ရတယ်။အမင်းကအားနဲ့တော့ပြန်မခတ်တော့ဘူးလား။ကျွန်တော်မသိဘူးကြာ။ဟုတ်တယ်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 ။ဟု
ူးတော့မှာတော့ပြီလားတော့ပြီလားအမစစ်သမီးပါဟောပါတော့ဟောဟောဟောဒါနဲ့အားကောင်းနေတယ်လားဟုတ်ပါဘူး။နောက်ထပ်ပါဦး။ဘာလို့လဲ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 ။ဘာလို့ကျွန်တော်ပြည်လေလိုင်းစရီးနဲ့ပေါ့ပြောရရ။ဒီပိုက်ပဲ။မကတော့83ပါ။အဲ့ဒါတော့သူကစတိုင်ကပြည့်တာလား။တောင်းတစ်ပေးတယ်လို့နှိပ်ပြီးတော့ဗိုလ်ဘောကိုဆက်ပါ။ဆက်မယ်။ဟေး။ဟာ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 ။မကတော့93ပြောရရ။အော်လုံးနေသွား။ဒီကောင်ကတော့ဘာမှဝင်လာတော့ရအောင်ပါပဲ။ဒီတော့မနေ့ဆက်ယူတာ။အော်တော်တော်ကောင်းတယ်ခေါ်ကလူပါကြောက်ရမယ်လူပါကြောက်ရမယ်မာတာသရီပါတော်တော်ကောင်းတယ်ခေါ်ကဝေးရလက်ပြရတယ်။ဟာလေလေရေရေတော်လေလေလာပြီးတယ်လာတော့။အုံးမကောလဲမသိပါဟာတော့တော့တမန်ရပါတော့ယူမယ်ဆိုတာလေတော့တော့တော့ပေါ့လားဒီကတော့ဘယ်မှာတက်တာဘယ်မှာတက်တာဘယ်ကြီးကဝါးတာဟာရှုံးလို့ရာလီပါတော့ဘယ်မှာတက်တာဘယ်မှာတက်တာဘယ်ကြီးကဝါးတာဟာရှုံးလို့ရာလီပါအဲ့တော့တော်တော်ပုံစံပါနော်မာဘူးဘာမမာဘူးလဲမမာလဲဘူးပามาพูเล่นมาจ้ะตอนไอ้3ยอดยีปีอ่ะย้าล่ะพอแล้วหอบไปเนี่ยเฮ้โหยข้าทําไมเนี่ยเนี่ยขอเลยจะมาพูเฮ้ตอนนี้สาบิป่าวเนี่ยไหนเลยเนี่ยมาก็ใครเล่นมาเดี๋ยวเราไปเนี่ยจะไปอยู่ทำไมเล่นเนี่ยเนี่ยครับเอาไปอ่ะโอ้ยจ้าวมั้ยจ้าวมั้ยโหดเลยด้วยตัวมันดีเลยไอ้กวยก็ไม่ตีได้หรอกเนาะกวยเนาะย้ายอยู่ดิมาเรา7 11มาအဲ့ဒါကောင်းတဲ့ကြည့်မှာတော့အမောခင်ဗျားကဘယ်မှာပြီးရအောင်လို့တောင်းနေတယ်။ဒီကနေ့ရောဒီကနေ့အခုတည်းရောအေးစေလက်လက်လက်ပါဝဲ။အမောအဲ့ဒီပြောင်းသွားပြီ။ဟုတ်ကဲ့ဟိုအားနဲ့ပြန်သွားပါပြီနော်။ဟုတ်ကဲ့မတိုင်းတိုင်းရတဲ့
这队里呢。都要弄，都要弄。哎，不要了，老张，你还差了一下。啊，哎，你来了吗？哎，你喵，你怎么说的？我怎么说的？老张，说的都不是他的嘛，兄弟。啊，来呗，来吧，阿飞牛吧，来麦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 ，你别，你要点不要快上来，不管，让大家给他做，把快点，哎，你要点让我们女的都快上来，哎，是，加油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 ，哎，加油，加油，老师在哪儿？马哥追。哎吧，马哥对，哎吧，我们下里屋的茶干面，好点点。过来过来，阿来阿爹快点生牛呀，老是要快嘛，生牛啊，厉害厉害。哎，今朝被你来来些，你那不是回家吧？马哥好，哎句话呀，三杯朋友了。马哥好，哎吧。我要多少？你这样我说。哎，下午你这样我五张了，下来下来来。哎呀，过来！下班第二个，哎，再走一下。哎，慢点吧，来，慢，来，好吧。下来下来，现在都要跑的。好。慢点，来，好吧。来吧。跑五五五吧。